တရင်ပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဆက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တက်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တက်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တရားခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ရေးတဲ့ဝဲလမ်းမိုင်းမှာတော်လန်ကြီးတပ်ပေါင်းစုကနေမြေစိုးမိုးရေးဆောင်ရွက်နေစဉ်မလွဲတောင်ကိန်းမှာစစ်သားများထွက်ပြေးခဲ့ကောစစ်တပ်ရဲ့ကုမ္ပဏီတစ်ခုမှကားတစ်စီးကိုတင်ဆက်ခဲ့ပြီးဝန်ထမ်းများကိုဖမ်းဆီးစစ်ဆေးနေတဲ့တရင်ကိုတင်ဆက်ပေးကြပါတယ်တနင်္လာရီတိုင်းနဲ့မွန်ပြည်နယ်အဆက်ရေးတဲ့ဝဲအမှတ်8ပြည်ထောင်စုလမ်းမကြီးပေါ်မှာတော်လန်ကြီးတပ်ပေါင်းစုကနေမြေစိုးမိုးရေးစစ်ဆင်ရေးပြုလုပ်နေစဉ်တွင်မလွဲတောင်ကိန်းကိုစစ်သားများကတောက်ခတ်ပြီးထွက်ပြေးသွားတယ်လို့မွန်ပြည်တော်လန်ကြီးတပ် MSRF မှတာဝန်ရှိသူတူကပြောဆိုပါတယ်မရှိလာ19ရက်နေ့မှာအမှတ်8ပြည်ထောင်စုလမ်းမကြီးမှာရှိတဲ့ရေးတဲ့ဝဲလမ်းပိုင်းမလွဲတောင်နဲ့ကလင်အောင်ကြားကိုမွန်ပြည်တော်လန်ကြီးတပ် MSRF နဲ့မဟာမိတ်ပူးပေါင်းတပ်များကနေမြေစိုးမိုးမှုလုပ်ငန်းများဆောင်ရွက်နေစဉ်တွင်အကြမ်းဖက်စစ်သားများကမလွဲတောင်ကိန်းကိုတောက်ခတ်ပြီးထွက်ပြေးတိမ်းရှောင်သွားတယ်လို့သိရပါတယ်ကျွန်တော်တို့ဆက်စင်ရေးစာပြီးမကြမီမှာပဲမလွဲတောင်မှာရှိတဲ့ပြည်သူတွေကိုဒုက္ခပေးနေတဲ့စစ်ခွေးတွေကတောင်ရဲ့တကားကြီးကိုပိတ်ချပြီးတော့ထွက်ပြေးတိမ်းရှောင်နေတယ်လို့သတင်းရပါတယ်ကျွန်တော်ထင်တယ်သူတို့ရဲ့အင်အားချင်းတွေကဒီမလွဲတောင်ကိုတော့ကျွန်တော်တို့ဆက်စင်ရေးလုံးနေတဲ့များကာလာပတ်လုံးမှာတော့သူတို့ရှောင်နေလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်လို့မွန်ပြည်တော်လန်ကြီးတပ် MSRF မှတာဝန်ရှိသူတူကပြောပါတယ်တော်လန်ကြီးတပ်ပေါင်းစုကအမှတ်8လမ်းမပေါ်မှာဖြတ်တန်းသွားလာနေတဲ့ပြည်သူများနဲ့လည်းတွဲဆုံခဲ့ပြီးအကြမ်းဖက်စခုံးစီတပ်သားများနဲ့စစ်တပ်တောက်တိုင်များဖြတ်တန်းသွားလာမှုများကိုလည်းစစ်ဆေးမှုများပြုလုပ်ခဲ့ကြောင်းတော်လန်ကြီးမဟာမိတ်တပ်များဘက်ကစတင်စစ်ဆေးချိန်မှာမလွဲတောင်ကိန်းမှခီးသွွားပြည်သူများရဲ့သွာလာမှုလမ်းကြောင်းတွေကိုကြမ်းဖက်စခုံးစီတပ်သားတွေကပိတ်ဆို့ဖျက်တောက်မှုများပြုလုပ်ခဲ့တယ်လို့သိရပါတယ်ကျွန်တော်တို့မော်နယ်တနင်္လာရီဒေသ PDF တွေပေါင်းပြီးတော့နေမီစိုးမိုးရေးလမ်းကြောင်းထိန်းချုပ်ရေးဆိုတဲ့စီမံချက်နဲ့ကျွန်တော်တို့မနက်ရှင်းနာရီကနေညနေ3နာရီထိစစ်ဆေးရေးလုပ်ခဲ့ပါတယ်။အဲလိုစစ်ဆေးရေးနဲ့နေမီစိုးမိုးရေးစစ်ဆင်ရေးလုပ်တဲ့အခါမှာတော့ကျွန်တော်တို့စက်ခွေးတွေကိုတော့မမိပါဘူး။ဒါပေမဲ့စက်ခွေးနဲ့နှိစက်တဲ့ကုမ္ပဏီတစ်ခုရဲ့ကားတစ်စီးကိုတော့တင်ဆက်ခဲ့ပါတယ်။ဖမ်းမိတဲ့ဝန်ထမ်းကိုတော့ကျွန်တော်တို့တာဝန်ရတပ်ဆိုင်ရာကစစ်ဆေးမေးမြန်းသွားပြီးတော့သူတို့ရဲ့ပြစ်မှုပေါ်မှာမူတည်ပြီးတော့ရေးရမှုရှိလိမ့်မယ်။အတီးကြတော့စစ်ဆေးမေးမြန်းနေတုံးဆိုတော့မသိရသေးဘူး။စခွေးတွေကိုတော့ဖမ်းဆီးမိတာမရှိပါဘူးလို့မွန်ပြည်တော်လိုင်းတက် MSRF မှာတာဝန်ရှိသူတူကပြောဆိုပါတယ်။မွန်ပြည်တော်လိုင်းတက် MSRF ဟာစည်ရေးရှိန်မြင့်တက်မှာဖြစ်တာကြောင့်ရေးတဲ့ဝက်လမ်းမိုင်းကိုပြည်သူများအနေနဲ့ခီးသွွာလာချင်မပြုတ်လို့ရနဲ့။အကြမ်းမဲ့စစ်တပ်နဲ့ထိစပ်နေတဲ့ခြေဝများမှာနေထိုင်ကြတဲ့ပြည်သူများအနေနဲ့ကြိုတင်ရှောင်ရှားမှုများလှုံ့ဆော်ရန်မွန်ပြည်တော်လိုင်းတက် MSRF ကတာဝန်ရှိသူတူမှဆက်လက်ပြောဆိုပါတယ်။စခွေးတွေရဲ့ဆက်သွယ်ရေးနဲ့ထောက်ဖို့လမ်းကြောင်းတွေကိုဖျက်တောက်ဖို့ကျွန်တော်တို့ခုလိုနေမြေစိုးမိုးရေးနဲ့လမ်းကြောင်းထိန်းချုပ်ရေးလုပ်ငန်းတွေကိုရှေ့ဆက်ပြီးတော့အများကြီးလှုပ်သွားဖို့ရှိပါတယ်။တစ်ချိန်တည်းမှာပဲစခွေးတွေရဲ့တစခန်းတွေကိုလည်းကျွန်တော်တို့ဆက်စင်ရေးတွေရှင်းဟုတ်မြင်ပြီးဆက်တိုက်သွားဖို့ရှိပါတယ်။အဲဒီတော့ပြည်သူတွေကိုပြန်ကြားလို့တာကတော့အရေးကြီးတဲ့အကြောင်းအရာမရှိတဲ့ခီးသွွာတာတွေကိုလုံးဝမလုပ်ဖို့မြေတားရက်ခံလိုပါတယ်။စည်ရေးရှင်ဟုတ်မြင်လာတာနဲ့အမျှစခွေးတွေကလည်းတေကာနီဗယံပရာနဲ့ပြည်သူကိုဒုက္ခပေးပါလိမ့်မယ်။အားရကြောင့်ပြည်သူတွေအနေနဲ့ခီးသွွာလာတာတွေကိုရှောင်ရှားကြပါ။ကိုယ့်ရဲ့အိုးအိမ်တွေမှာလည်းစစ်တပ်နဲ့နှိစက်တဲ့နေရာတွေကနေရှောင်ရှားကြပါ။ပြင်းနိုင်ရင်ကရုတ်ချင်းတွေတူထားကြဖို့သတိပေးနှိုးဆော်ခြင်းပါတယ်လို့မွန်ပြည်တော်လိုင်းတက် MSRF မှတာဝန်ရှိသူတဦးကပြောဆိုပါတယ်။တော်လိုင်းတက်ပေါင်းစုဟာမလွဲတောင်တောင်ကြီးအလဲစခန်းရွာမှာရှိတဲ့တစ်တော်ရုံးကိုလည်းရှင်းလင်းစစ်ဆေးမှုတွေပြုလုပ်ခဲ့ကြောင်းနေမြေစိုးမိုးရှင်းလင်းရေးကိုမနက်9နာရီမှညနေ3နာရီ30မိနစ်ထိစစ်ဆေးမှုများပြုလုပ်ခဲ့ပြီးအကြမ်းဖက်စစ်တပ်ဘက်မှတုံ့ပြန်မှုများပြုလုပ်နိုင်ခြင်းမရှိခဲ့ကြောင်းအကြမ်းဖက်စစ်တပ်ကကင်းတောက်လေရင်နဲ့နှစ်ကြိမ်ပြန်တန်းခဲ့ကြောင်းသိရပါတယ်။အဆိုပါနေမြေစိုးမိုးရေးစစ်ဆင်ရေးကိုမွန်ပြည်တော်လိုင်းတက် MSRF နဲ့ပြည်သူ့ကာကွယ်ရေးတပ်မတော်ဒေါနာစစ်ကြောင်းကံပောက်ဒေတာပြည်သူ့ကာကွယ်ရေးဖွဲ့ KPDF ဒေါနာတခွဲလေးဒဝဲကာကွယ်ရေးဖွဲ့ DDD ဒေါနာတခွဲခွန်ဝေဟင်ဒေါနာတခွဲချောင်းတနင်္လာရီတရင်တဲရေးသိမ်းငံရေးဒဗန်ဖို့စ် YDF ရေးပြောက်ကြတဲ့ YGF ဒေါနာတခွဲ3 ABSDF ကျောင်းသားတပ်မတော်တရင်တဲရေး F4 YAF နဲ့ KNLA တရင်29တို့ကပူးပေါင်းလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်နောက်ထပ်မှတင်ဆက်ပေးခြင်းတဲ့တွင်ကတော့ကြိုက်တုံဘျူဟာစကန်သိန်းတိုက်ပွဲမှာစစ်သား12ဦးသေဆုံးခဲ့ပြီးတော့လက်နက်ချခဲ့တဲ့ဘျူဟာမှုဗိုလ်မှူးကြီးအောင်ကျော်စိုးနဲ့ရရှိ12ဦးပါဝင်စစ်သား66ဦးကိုကောင်းမွန်စွာထားရှိတယ်လို့ KNU ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကြိုက်တုံမြို့ခြေဆိုင်ကြိုက်တုံဘျူဟာကုန်းတိုက်ပွဲမှာစစ်သား12ဦးသေဆုံးပြီး4ဦးဒဏ်ရာရရှိခဲ့ကောဘျူဟာမှုဗိုလ်မှူးကြီးအောင်ကျော်စိုးနဲ့ရရှိကြီး12ဦးပါဝင်66ဦးလမ်းပြူထောင်လက်နက်ချညှန့်ခံခဲ့ကြောင်းကရင်ယူဘိုးကတရားဝင်သတင်းထုတ်ပြန်ပါတယ်။မတ်လ13ရက်နေ့မနက်6နာရီချိန်မှစတင်ပြီးကော်ကရိတ်မြို့နယ်ကြိုက်တုံမြို့ခြေဆိုင်စကကစတုံလက်အောက်ခံနဘဟအုံဘျူဟာမှုဗိုလ်မှူးကြီးအောင်ကျော်စိုးဦးဆောင်တဲ့ကြိုက်တုံဘျူဟာစခန်းကုန်းကို KNU တပ်မ6 KNLA ကရင်မြို့သားလုံမြောက်ရေးတပ်မတော်နဲ့တော်လန်ရေးပူးပေါင်းတပ်ဖွဲ့တို့ကဝင်ရောက်တိုက်ခိုက်ချေမုန်းခဲ့ရမှာမတ်လ14ရက်နေ့ညနေ3နာရီ55မိနစ်မှာစကောင်းစီတပ်မဘျူဟာမှုဗိုလ်မှူးကြီးအောင်ကျော်စိုးနဲ့ရရှိကြီးပေါင်း12ဦးပါဝင်66ဦးလမ်းပြူထောင်လက်နက်ချညှန့်ခံခဲ့ပြီးတဲ့နောက်ပိတ်သက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲလိုတိုက်ခိုက်မှုတွင်ဂျမဲစကောင်းစီတပ်သား12ဦးတေဆုံးက4ဦးဒဏ်ရာရခဲ့ပြီး MA1 23လက် MA2 9လက် MA3 28လက် MA4 9လက် MA13 OC 9လက် G3 11လက် AK Rifle 1လက်60မမပြောင်းရှည်2လက်60မမပြောင်းတို2လက်81မမ1လက်120မမ1လက်ငချင်းမီဆက်လက်1လက် RPG 7 1လက် MA5 အတို2လက်
MAS sniper တလံ၊ carbine 52လက် glove တလံ၊ drone slayer နှစ်လက်၊ drone ထိုင်ဂျမားတစ်ခု၊ chika အုပ်ထုတ်52လုံး၊တိုင်မိုင်38လုံး၊လက်ပစ်ပုံ18လုံး၊ရှေ့ရွာမိုင်5ခု၊ inaga 23လုံး၊ RPG ကြီး46လုံး၊60မမကြီး81လုံး၊လက်နက်ငယ်ကြီး3360တောင်း၊နှာတိုကြီး6832တောင်း၊120မမကြီး22လုံး၊လက်နက်ငယ်ကြီးပေါက်128ပေါက်လန်နငယ်ကြီးပေါက်အဝိုင်းလေးကို G3 ကြီးပေါက်15ပေါက် .5G 400တောင်းဆိုလာကြီး10ချက်ဘက်ထရီကြီး10လုံးပရင်တာ၄လုံးပရိုဂျက်တာ၄လုံးဓာတ်မှန်ရိုက်ဆက်၃လုံးနဲ့မီးစက်၄လုံးပါဝင်လက်နက်ခဲယမ်းများနဲ့အခြားပစ္စည်းများစွာအားတင်ဆက်ရမိခဲ့တယ်လို့သိရပါတယ်အဆိုပါစကန်တိုင်းတိုက်ပွဲမှာ KN လေးနဲ့တော်လိုင်းရေးပူးပေါင်းတပ်ဘက်ကလည်းတအူးတန်ရာရရှိခဲ့ပြီးတော့နှစ်ဦးမှာတိုင်းပြည်နယ်ဖက်ဒရယ်ဒီမိုကရေစီရရှိရေးအတွက်မြင်းမြတ်စွာအသက်ပေးလူခဲ့ရကြောင်းဒါအပြင်တိုက်ပွဲတွင်လိုအပ်သည့်များကိုပူးပေါင်းပါဝင်ကူညီဆောင်ရွက်ပေးနေတဲ့ပြည်သူတအူးမှာလည်းနေမိုင်းထိမှန်တန်ရာရရှိခဲ့တယ်လို့သိရပါတယ်။ကြိုက်တုံဘီဝါကုန်းစကန်တိုင်းတိုက်ပွဲ၂ရက်တွင်ဂျမက်စကောင်စီတပ်ကလေကြောင်းပစ်ကူနဲ့၁၅ချိန်လာရောက်ဘုံကျဲပစ်ကတ်ခဲ့တယ်လို့လည်းသိရပါတယ်။အဆိုပါစကန်တိုင်းတိုက်ပွဲတွင်လက်နက်ချညှန်းခံခဲ့တဲ့ဘီဝါမှုနဲ့ရရှိကြီးပေါင်း၁၂ဦးပါဝင်66ဦးကိုညင်းမဲနှိမ့်ဆက်ခြင်းတစုံတရာမရှိဘဲဘေးကင်းလုံခြုံစွာပြုစုဆောင်ရှောက်ထားပြီးတော့ KNUK ရဲ့မြို့သားစည်းရုံးမှစစ်တုံးမှန်ဥပဒေနဲ့ညီဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။ KNUK ရဲ့မြို့သားစည်းရုံးဒူပလာခရိုင်တပ်မဟာ6တွင်အာနာတိန်ဂျမက်စကောင်စီတပ်စခန်းများအားစကန်တိုင်းတိုက်ပွဲဖြစ်တော်၎င်းမြို့တွင်းတိုက်ပွဲဖြစ်တော်၎င်းဖော်ဆောင်လျက်ရှိနေပြီးနေ့စဉ်နဲ့မျှတိုက်ပွဲများပြင်းထန်လျက်ရှိနေကြောင်းသိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့ကြိုက်တုံမျိုးမှရှိတဲ့စကောင်းစီတက်ရဲ့မဲသယောထစခန်းနဲ့ဂျိုးပြူချက်ပွိုင်တောင်ကုန်းကို KNL နဲ့ SOF ဖူးပေါင်းတပ်ဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတော့စစ်သားလောင်း၅လောင်းပါဝင်လက်နက်62လက်နဲ့ခဲယမ်းများရရှိခဲ့ကောစကောင်းစီတပ်ဖွဲ့ဝင်50ဦးခန့်ထိုင်းနိုင်ငံသို့ထွက်ပြေးပြီးထိုင်းမြန်မာနယ်စပ်တစ်လျှောက်ကိုတော်လိုင်းရေးတပ်များကထိန်းချုပ်တဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်။ကရင်ပြည်နယ်ကြိုင်းစစ်ကြီးမျိုးနဲ့ကြိုက်တုံမျိုးမှရှိတဲ့စကောင်းစီတက်ရဲ့မဲသယောထစခန်းကို KNL နဲ့ SOF တပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်ရမှာစစ်သားလောင်း၅လောင်းလက်နက်62လက်နဲ့ခဲယမ်းများရရှိခဲ့တယ်လို့တောင်ပိုင်းစစ်ဒေသဒုတပ်ဖွဲ့ရဲ့တပ်ဖွဲ့မှုကိုအောင်ဆန်ရှားကပြောဆိုပါတယ်။မတ်လ19ရက်နေ့မှာ KNU တပ်မ6နယ်မြေကြိုက်တုံမျိုးနယ်မှာရှိတဲ့မဲသယောထစခန်းကုန်းကိုတိုက်ခိုက်သိမ်းပိုက်ပြီးလက်နက်ခဲယမ်းများသိမ်းဆည်းနိုင်ခဲ့ကြောင်းအကြမ်းစကောင်းစစ်တပ်ရဲ့စကခ19လက်အောက်ခံခမရ999နဲ့ခမရ998မှာတပ်သားများအခြေချတပ်ဆွဲထားတဲ့မဲသယောထစခန်းကုန်းကိုမတ်လ15ရက်နေ့မှာစတင်ပြီးပိတ်ဆို့တိုက်ခိုက်ခဲ့ရမှာ။မတ်လ15ရက်နေ့ည10:30မိနစ်အချိန်မှာတက်ချက်ကြီးတပ်နိုင်ဦးဟာ MA4 ပူးရဲတပ်နက်တစ်လက်40မမပုံ10လုံး 5.56G 200တောင်းနဲ့လက်နက်ချညှန်းခံလာခဲ့ကြောင်းသိရပါတယ်။မတ်လ18ရက်နေ့မှာ KNL နဲ့ SOF ချေမုံရေးတပ်ဖွဲ့ကစကောင်းစီတပ်စခန်းကိုဒိုးစစ်ဆင်တက်ရောက်ရှင်းလင်းခဲ့အောင်စကောင်းစီတပ်သားများစခန်းဆုံးကွာထွက်ပြေးသွားတာကြောင့်စခန်းကုန်းကိုမီးရှို့ရှင်းလင်းနိုင်ခဲ့ကြောင်းမတ်လ19ရက်နေ့မှာစစ်သားများထပ်မံအခြေချတပ်ဆွဲထားတဲ့ဂျိုးဖြူချက်ပွိုင်တောင်ကုန်းအောင်ပိတ်ဆို့ပြီးထပ်မံချေမုံတိုက်ခိုက်ခဲ့ရမှာတနေကုန်နီးပါးတိုက်ပွဲပြင်းထန်ခဲ့ပြီးတော့မတ်လ19ရက်နေ့ညနေ 4:15 မိနစ်ချိန်မှာစခန်းကုန်းအားသိမ်းပိုက်နိုင်ခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ပွဲမှာစစ်သားများရဲ့ရုပ်လောင်း9လောင်းနဲ့လက်နက်ကြီးလက်နက်ငယ်စုစုပေါင်း62လက်အပါအဝင်ခဲယမ်းများစွာသိမ်းဆည်းရမိခဲ့ကြောင်းကြန့်ရှိနေတဲ့စကောင်းစစ်တပ်သား50ဦးခန့်ဟာထိုင်းနိုင်ငံမှာချန်ပိုင်းခလိုင်ဝါဘက်ကိုတိကြိုက်တန်းရများစွာနဲ့ဆုတ်ခွာထွက်ပြေးသွားခဲ့ကြောင်း KNL နဲ့ SOF ရဲဘော်များထိခိုက်မှုရှိပဲနယ်မြေရှင်းလင်းရေးလုပ်ငန်းများဆက်လက်ဆောင်ရွက်ခဲ့ကြောင်းထိုင်းမြန်မာနိုင်ငံဘက်ချန်နယ်စပ်တစ်လျှောက်အားနယ်မြေစိုးမိုးထားကြောင်းသိရပါတယ်။ကြိုက်တုံမျိုးနဲ့မဲသယောထစကန်းသိန်းပွဲမှာရန်သူလောင်း9လောင်းနဲ့လက်နက်60ကျော်ရတယ်။ကြန့်တဲ့စကားဆ90လောက်ကထိုင်းဘက်ချန်ပိုင်းခလိုင်ဝါကိုထွက်ပြေးသွားတယ်။ KNL နဲ့ SOF ပူးပေါင်းဖွဲ့ရဲ့တိုက်ပွဲပါလို့တောင်ပိုင်းစစ်ဒေသဒုတပ်ဖွဲ့ရဲ့တပ်ဖွဲ့မှုကိုအောင်ဆန်ရှားကပြောဆိုပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ဝန်တွေးမျိုးနဲ့မှာစကောင်းစီတို့ကစစ်သားစုဆောင်နေတဲ့တနက်ကင်အုပ်ချုပ်ရေးမှုလက်တို့မောင်းပို့ထွေအုံယုံမှာအပြန်လမ်းမှာပြစ်တက်ခံရပြီးတေဆုံးတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။မန္တလေးတိုင်းဝန်တွေးမျိုးနဲ့မှာစကောင်းစီတို့ကစစ်သားစုဆောင်ပေးနေတဲ့တနက်ကင်အုပ်ချုပ်ရေးမှုလက်တို့မောင်းပို့ပြစ်ခတ်ခံရပြီးတေဆုံးသွားတယ်လို့ WTRF မှာရဲဘော်တအူးကပြောဆိုပါတယ်။မတ်လ19ရက်နေ့ညနေ 9:50 မိနစ်ချိန်မန္တလေးတိုင်းမိထီလာခရိုင်ဝန်တွေးမျိုးနဲ့တီကုံကြီးဝါမှာစကောင်းစီခန့်အုပ်ချုပ်ရေးမှုလက်တို့မောင်းပို့ဟာလက်လုံးတနက်ကိုကိုင်းဆောင်ပြီးပြည်သူများကိုနိုင်ကျင့်ပေါ်ကြလျက်ရှိကြောင်း၎င်းရဲ့တမတ်ဖြစ်သူဟာတဲပြူကုန်းမှာတက်ဆွဲထားတဲ့စစ်တပ်မှဗိုလ်ကြီးတအူးဖြစ်ကြောင်းသိရပါတယ်။စစ်မှုထမ်းဥပဒေအရစကောင်းစီတို့ကစစ်သားစုဆောင်ရန်တီကုံကြီးဝါမှာစီဝေးလုပ်ပြီး၎င်းနဲ့ဆက်ဆံရေးအဆင်မပြေတဲ့ကြီးဝါမှာလူငယ်၃ဦးနာမည်စည်းရင်းကိုဝန်တွေးမျိုးနဲ့ထွေထွေအုပ်ချုပ်ရေးရုံးသို့တင်ပြခဲ့ကြောင်းအဲလိုတင်ပြပြီးပြန်လာအပြန်လမ်းမှာပြစ်သက်ခံရပြီးတေဆုံးသွားတယ်လို့သိရပါတယ်။ဝန်တွင်းခြေဆိုင်တော်လိုင်းတပ်ဖွဲ့ဖြစ်တဲ့ WTRF ကစစ်သားစုဆောင်နေတဲ့အုပ်ချုပ်ရေးမှုလက်တို့မောင်ပို့ရဲ့ရင်ဘက်တက်တက်ကိုတနက်နဲ့၅ချက်တိတိပြစ်ခတ်ရမှာတေဆုံးသွားတယ်လို့သိရပါတယ်။ဝန်တွင်းမျိုးနဲ့မှာစကောင်းစီရဲ့စစ်မှုထမ်းဥပဒေအရစစ်သားစုဆောင်မှုကိုလိုက်ပါကူညီဖြည့်ဆည်းပေးနေတဲ့အုပ်ချုပ်ရေးမှုများအလုံးနေနဲ့လက်တို့မောင်ပို့ရဲ့ဖြစ်စဉ်ကိုဥပမာယူပြီးလုံရက်တွေကိုချက်ချင်းရပ်တန့်ဖို့ WTRF ကတရားဝင်တရီပေးထားပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့လေလံဆွဲမဲ့သူမရှိလို့ဒေါအောင်စန်းစုကြည်နေအိမ်လေလံပွဲမအောင်မြင်တဲ့တွင်ကိုတင်ဆက်ပေးကြပါတယ်။လေလံစီမံခန့်ခွဲတဲ့ဘီလစ်တရားရုံးအရာရှိနဲ့တရားရုံးစီရေးကလေလံဆွဲမဲ့သူရှိမရှိ၃ချိန်မေးပြီးတဲ့နောက်မှာလေလံဆွဲမဲ့သူမရှိတာကြောင့်လေလံပွဲမအောင်မြင်ကြောင်းဘီလစ်ရရှိကဒီကနေ့မတ်လ20ရက်နေ့မှာချမ်းမှတ်54ရှစ်မ
ဒီကနေ့လေလံပွဲမှာအောင်မြင်တာကြောင့်တရားရုံးကနောက်တစ်ကြိမ်ထပ်မံပြီးလေလံရဲ့ကျင်ညာမှာဖြစ်ပါရင်အဲ့လိုလေလံမအောင်မြင်တဲ့အတွက်ဥပဒေအရပါဆက်ဖြစ်နိုင်လေ။ဒေါက်ဆန်းစုကြည်ရဲ့ဥပဒေအရရပိုင်ခွင့်နေပါရရှိလေ။စောတော့ဒါတွေကိုလည်းကျွန်တော်တို့ကြည်စမ်းမှာနောက်ပိုင်းနေ့မှာတင်ဆက်ပေးပါမယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့သတင်းကတော့ရန်ကုန်မှာစစ်မှုထံဥပဒေ
ကိုထိရောက်ပြင်းထန်စွာရေးရိုးသွားမှာဖြစ်တယ်လို့ရန်ကုန်မြို့ပြပျောက်ကြားဖွဲ့စည်းများကသတိပေးကြေညာလိုက်ပါတယ်အကြမ်းဆက်တဲ့ဟာစစ်မှုမထမ်းမနေရမိန့်ကြေညာချက်ကိုပြဋ္ဌာန်းကောင်ပြည်သူများရဲ့လူသားလုံးချုံမှု human security ကိုပြောင်ပြောင်တင်းတင်းထိပါကျူးလွန်လှုပ်ဆောင်နေခြင်းဖြစ်ကြောင်းရန်ကုန်မြို့ပြပျောက်ကြားဖွဲ့များကပြောဆိုထားပါတယ်။ဒါကြောင့်စစ်မှုမထမ်းမနေရမိန့်ကိုကိုညီသူများအားလုံးကိုခွေးသွားစိတ်ရဲ့တောက်တိုင်များဖြင့်တတ်မှတ်ကရေးယူသွားမှာဖြစ်တယ်လို့သိရပါတယ်။အဲလိုထုတ်ပြန်ခဲ့တဲ့ရန်ကုန်မြို့ပြပျောက်ကြားဖွဲ့စည်းများထဲမှာရန်ကုန်တိုင်းပြည်သူ့ကာကွယ်ရေးဖွဲ့ရန်ကုန်ပကပရန်ကုန် Urban Gorillas YUG ရန်ကုန် UG Association YUA ရန်ကုန် Army YA နဲ့ရန်ကုန် Korean Army YGA တို့ပါဝင်တယ်လို့သိရပါတယ်။နောက်ထပ်ထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့စစ်မှုထမ်းရန်စင်းခေါ်ကိုညီသူများရဲ့မိသားစုဝင်များကိုပါရေးယူသွားမယ်လို့စမ်းချောင်းပင်မတပိတ်စစ်ကြောင်းရဲ့ဥက္ကဋ္ဌကပြောဆိုလိုက်ပြီးတော့စမ်းချောင်းမြို့နယ်မှာစစ်သားစုဆောင်ရေးဆောင်ရွက်နေသူများရဲ့အမည်နဲ့တပ်ပုံများထုတ်ပြန်တဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ရန်ကုန်မြို့စမ်းချောင်းမြို့နယ်မှာစကောင်းစီရဲ့စစ်မှုထမ်းဥပဒေအတွက်ပြည်သူများကိုအတင်းကျပ်ပြီးအားပေးလှုပ်ဆောင်နေသူများကိုအဆိုပါလောက်ရများတို့၎င်းတို့သာမကမိသားစုဝင်များကိုပါရေးယူဆောင်ရွက်မှုပြုလုပ်သွားမယ်လို့စမ်းချောင်းပင်မတပိတ်စစ်ကြောင်းရဲ့ဥက္ကဋ္ဌကိုပီတာကြီးကသတိပေးပြောဆိုပါတယ်။ပြည်သူတွေကိုအတင်းကျပ်စစ်မှုထမ်းကိုင်းပြီးလူသားတိုင်းပြည်အုံပြုမယ်။စကောင်းစီရဲ့အကြံဉာဏ်တွေကောက်ကျစ်ဆင်းလဲမှုတွေကိုလုံးဝလက်မခံပါဘူး။ရရနီလန်းနဲ့တံပြန်လှုပ်ဆောင်မှာဖြစ်ပါတယ်။အကြမ်းဖက်စစ်တပ်ရဲ့တောက်တိုင်လုံနေတဲ့အုပ်ကြီးတွေအနေနဲ့လည်းပြည်သူတွေကိုဒုက္ခပေးမယ်အတင်းကျပ်လုပ်မယ်ဆိုရင်ကျွန်တော်တို့အနေနဲ့လည်းသူတို့မိသားစုတွေဆွေမျိုးတွေကိုဘာမှငဲညာစရာမရှိပါဘူး။ဒါကိုတော့ရှင်းရှင်းလင်းလင်းအတိပေးစစ်ချင်ပါတယ်လို့၎င်းကပြောပါတယ်။စမ်းချောင်းမျိုးနဲ့မှာရှိတဲ့ရကြေးအုပ်ချုပ်ရေးမှုများ၊ရာယမှုစည်ရေးမှုနဲ့အပေါင်းပါများရဲ့မိသားစုဝင်စည်ရေးများ၊သတင်းချက်လက်များကိုစုစည်းထားပြီးတော့စစ်မှုထမ်းဥပဒေကိုဆက်လက်ဖိအားပေးလှုပ်ဆောင်မှာကအဆိုပါစည်ရေးများကိုရန်ကုန်မျိုးပြစစ်စင်ရေးဖွဲ့များထံပို့မယ်လို့၎င်းကဆိုပါတယ်။စမ်းချောင်းပင်မှာတပိတ်စစ်ကြောင်းအနေနဲ့စမ်းချောင်းမှာရှိတဲ့ပြည်သူတွေအားလုံးနဲ့တသားတဲ့ရည်တည်ပါတယ်။ပြည်သူတွေကိုကြမ်းဖက်စစ်တပ်ရဲ့မတရားဥပဒေနဲ့တင်းစစ်မှုထမ်းကိုင်းနေဆိုတော့လုံးဝမဖြစ်သင့်တဲ့ကိစ္စပါလို့ကိုပီတာကြီးကပြောပါတယ်။ယမန်နေ့မတ်လ19ရက်နေ့မှာစမ်းချောင်းပင်မှာတပိတ်စစ်ကြောင်းရဲ့ Facebook စာမျက်နှာမှာစကောင်းစီတောက်တိုင်ပြည်လှုပ်ဆောင်နေသူများအားဓာတ်ပုံများနဲ့အတူတီးပေးထုတ်ပြန်ထားပါတယ်။လက်ရှိချိန်ထိတော့စမ်းချောင်းမှာစင်ခေါ်စာတွေမရောက်သေးဘူး။ဒါပေမဲ့စကောင်းစီကရက်ွက်အုပ်ချုပ်ရေးမှုတွေကိုတရက်ွက်၃ယောက်ပေးရမယ်လို့ဖိအားပေးတာတွေရှိတယ်လို့စမ်းချောင်းမျိုးနယ်ရဲ့ခြေနေကိုကိုပီတာကြီးကပြောပါတယ်။ဒါပြင်စကောင်းစီရဲ့စစ်မှုထမ်းဥပဒေအတွက်ကိုကြီးလှုပ်ဆောင်ပေးနေသူများကိုရေးယူဆောင်ရွက်သွားမယ်လို့လည်းရန်ကုန်မျိုးပြပျောက်ကြားတပ်ဖွဲ့၅ဘွဲ့ကသတိပေးထုတ်ပြန်ထားပါတယ်။နောက်ထပ်ထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့တောင်တကုံမှာစစ်မှုထမ်းရန်မဲနိုင်ပေးတဲ့ရကြေးအုပ်ချုပ်ရေးမှုနယ်အဖွဲ့ကိုမီးပြတ်ချိန်မှာရက်ွက်ကဝိုင်းဝန်းထုနှက်တဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။ရန်ကုန်တိုင်းတကုံမျိုးသစ်တောင်ပိုင်းမျိုးနယ်ရက်ွက်တစ်ခုအတွင်းမှာရှိတဲ့လူငယ်များကိုစုယုံခေါ်ဆောင်ပြီးစစ်မှုထမ်းဖို့မဲနိုင်ခိုင်းနေတဲ့ရက်ွက်အုပ်ချုပ်ရေးမှုနယ်အဖွဲ့တွေကိုမီးပြတ်သွားခြင်းမှာရက်ွက်နေပြည်သူတွေကဝိုင်းဝန်းထုနှက်ခဲ့တယ်လို့သိရပါတယ်။တကုံမျိုးသစ်တောင်ပိုင်းမျိုးနယ်ရက်ွက်တစ်ခုမှာယမန်နေ့မတ်လ18ရက်နေ့ညပိုင်းကမဲနိုင်ရန်အတွက်ရက်ွက်နေပြည်သူများကိုစုယုံခေါ်ဆောင်ထားတဲ့ချိန်မှာလျှက်စစ်မီပြတ်တောက်သွားတဲ့ချိန်မှာအုပ်ချုပ်ရေးမှုနယ်အဖွဲ့ကိုရက်ွက်နေပြည်သူများကဝိုင်းဝန်းထုနှက်ရိုက်ပုတ်ခဲ့တယ်လို့ဒေသခံများစီကသိရပါတယ်။ညကမဲနိုင်ဖို့ဆိုပြီးခေါ်လို့အကုန်လုံးရက်ွက်ဓမာယုံမှာစောင့်နေကြတော့မီးကပြတ်သွားရော။အဲ့ဒီချိန်မှာမီးပြတ်တုံထုနှက်ရိုက်နေကြတာပဲ။မီးကပြတ်နေတော့ဘသူတွေရိုက်မှန်းလဲမသိဘူး။ညကမနိုင်လိုက်ရတော့ဒီနေ့တော့စစ်တပ်တဆွဲထားတဲ့နေရာကိုခေါ်ထားတယ်လို့တောင်တကုံမျိုးနယ်နေမျိုးသမီးတူကအေရီတိုင်းကိုပြောပါတယ်။အဲလိုအုပ်ချုပ်ရေးမှုနယ်ဖွဲ့မီးပြတ်ချိန်မှာရိုက်နှက်ခံရတဲ့တော့ရက်ွက်အတွင်းမှာမဲနိုင်ချင်းကိုမပြုတ်လို့တော့ပဲနဲ့အကြမ်းဖက်စကောင်းစီတက်ဆွဲထားတဲ့တကုံတောင်ပိုင်းအားကစားကွင်းမှာယမနီမတ်လ19ရက်နေ့ညနေပိုင်းအချိန်မှာမဲနိုင်ရတယ်လို့ပြောဆိုကြပါတယ်။အဆိုပါရက်ွက်မှာအပိုင်း၃ပိုင်းရှိပြီးတော့ယမနီအပိုင်းတက်မှာမဲနိုင်စင်ကလေးကအုပ်ချုပ်ရေးမှုတွေရိုက်နှက်ခံရတဲ့တော့စစ်တပ်အထိုင်းချထားတဲ့နေရာမှာပြောင်းလဲလုဆောင်ခဲ့ခြင်းဖြစ်တယ်လို့လည်းသိရပါတယ်။အဲလိုရက်ွက်တွင်တို့လူရွေးချယ်ပွဲမပြုတ်လို့မီစီးရင်များလိုက်လံကောက်ခံစင်မှာလဲစကောင်းစီလက်အောက်ခံမျိုးသမီးဝန်ထမ်းများနဲ့အုပ်ချုပ်ရေးဖွဲ့ဝင်များရဲ့ဇနီးမယားများကစည်ရင်လိုက်လံကောက်ယူပြီးလူငယ်မျိုးသားမရှိတဲ့နေအိမ်များကိုချိန်မောင်းပြောဆိုမှုတွေရှိခဲ့ကြောင်းသိရပါတယ်။အလားတူယမန်နေ့ကလည်းတန်လျင်မျိုးနယ်ကလဝဲကြီးဝါမှာနေအိမ်တိမ်တွေကနေမျိုးသား၃စလုံးစစ်မှုထမ်းရန်မဲပေါက်ခဲ့တဲ့တော့အုပ်ချုပ်ရေးမှုကိုကလိန်ကကြဲကြတယ်လို့ဆိုပြီးတော့ခေါင်းကိုရိုက်ခွဲခဲ့တယ်လို့လည်းသိရပါတယ်။ဒါအပြင်ဒေါ်ပုံမျိုးနဲ့မှလည်းမဲနိုင်ဖို့စူဝေးရောက်ရှိနေစဉ်တွင်အုပ်ချုပ်ရေးမှုအဖွဲ့များနဲ့ရက်ွက်နေပြည်သူများယုံရင်ဆက်ခတ်ဖြစ်ခဲ့ကြတယ်လို့ဒေသခံများစီကသိရပါတယ်။ဟုတ်ကဲ့ပါခင်ဗျာအခုလောဆုံးထိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ